chronic stretches of atoms and periodic tables with causing algama 3.3 the periodic table ចောင်းကိုလေ့လာမှာပဲဖြစ်ပါတယ်။ဒီကျောင်းရာကတော့ Cheryl page number 32မှာရှိပါတယ်เนาะ။ဆိုတော့ Cheryl အရင်ဆုံးဒီပုံလေးကိုကြည့်ကြည့်အောင်เนาะ။ Cheryl 30စက္ကန့်လောက်ဒီပုံလေးကိုကြည့်ပေးပါ။Which differences can be seen between these two pictures? Which one is organized? And what are the benefits of being organized? ဒါဆိုလို့ရှိရင်နောက်ထပ်တစ်ချက်စဉ်းစားကြည့်ရမယ်ဆိုလို့ရှိရင်ချေတို့ကိုယ့်ရဲ့ပစ္စည်းတွေကိုပေါ့နော်တစ်ချက်ကြည့်လိုက်တာနဲ့ပစ္စည်းတစ်ခုရဲ့ပေါ့နော်အခြေအနေကိုကောင်းသိနိုင်တယ်။အဲဘယ်လိုများလဲဆိုလို့ရှိရင်ဘယ်ဖက်ကတော့ဖုံနေတက်နေရပါလားဟာနော်။ဒါမှမဟုတ်လို့ရှိရင်ဘယ်ညံကြွက်ကြိုက်သွားတာလား။ဒါမှမဟုတ်လို့ရှိရင်ဖဲအညစ်ဖြူလေးဆုံးနေရပါပဲနော်။ဒါမျိုးတွေပေါ့နော်ဒီလိုအခြေအနေတွေကိုဟိုတစ်ချက်လောက်ကြည့်လိုက်တာနဲ့ပေါ့နော်သိနိုင်တယ်ပေါ့နော်။ဒီလိုမျိုးကောင်းကျိုးတွေကိုတော့ချေတို့ရောက်ပစ္စည်းတွေကိုတက်တက် yes အစီအစဉ်လိုက်လေးထားထားမယ်ဆိုလို့ရှိရင်ချေတို့သိနိုင်တယ်ပေါ့နော်။ဟုတ်ပြီဒါဆိုလို့ရှိရင်အရှိရပုံနဲ့ဒီ periodic table နဲ့ဘာမှပတ်သက်နေလို့လည်းရှင်ရဲလို့နေရှင်เนาะဆက်ကြည့်ရအောင် in chemistry ရဲ့ data beta ဘာသာရပ်မှာတော့ periodic table ဆိုတာဘာပြောလဲဆိုတော့ဒီ organize array เนาะစနစ်တကျစုစုစည်းနဲ့လုပ်ထားတဲ့ခင်းချင်းပြသမှုတစ်ခုဖြစ်ပါတယ် of 118 discovered chemical elements เนาะဒီချောင်းကိုတွေ့ရှိထားတဲ့118မျိုးသော chemical elements တွေကိုစနစ်တကျစုစုစည်းနဲ့ပေါ်ပြထားတဲ့အခင်းကျင်းတစ်ခုဖြစ်ပါတယ်သူတို့ဘယ်လိုမျိုးစီစဉ်ထားရလဲဆိုတော့ in order of increasing atomic number atomic number အနည်းငယ်အလိုက်ပေါ့နော်စီထားတာပဲဖြစ်ပါတယ်တော့ဆိုလို့ရှိရင် chemistry မှာဆိုလို့ရှိရင် periodic table ဆိုတာကနော် atomic number အနည်းငယ်အလိုက်ပေါ့နော်ဒီရာစုစီနဲ့ခင်းချင်ထားတာပဲဖြစ်တယ်เนาะအခုဒီတခြားဘွေတွေ့ရှိထားတဲ့118မျိုးတော့ဒါတို့ beta present ပေါ့အဲဒီလိုမျိုးတိတိကျကျစုစီပေါ်ပြတာဖြစ်တဲ့ကြောင့်မို့လို့အရှိရပုံမှာမျိုးပဲပေါ့เนาะတိရာစုစီထားထားတဲ့အဝတ်အစားတွေဆိုလို့ရှိရင်လည်းနောက်ကိုလိုချင်တဲ့အရာကိုလွယ်ကူယူလို့ရတယ်မျိုးပဲပေါ့เนาะဒီမှာဆိုလို့ရှိရင်လည်းအမဓာတ် dressing တစ်ခုရေပေါ့เนาะအကြောင်းအရာကိုသိချင်တဲ့ဆိုလို့ရှိရင်ဒီ table လေးကိုကြည့်လိုက်ရုံနဲ့လွယ်ကူသိနိုင်တယ်ပြီးတော့ပေါ့เนาะအော်ပြီးတော့ကိုတိချင်တဲ့ address တစ်ခုရဲ့အကြောင်းအရာတွေကုန်သက်တည်ဒေတာမျိုးတွေပဲဒီ periodic table ကိုတိကြည့်လိုက်ခြင်းဖြစ်ပေါ့နော်လွယ်ကူသိနိုင်တဲ့အကျိုးကျေးဇူးမရှိရပေါ့နော်ဒီ periodic table ကိုကြည့်ခြင်းအဖြစ်ပေါ့ပြီးတော့ဒီ periodic table ကိုချေလို့ဆက်ကြည့်ကြအောင်နော်ဒါကတော့ဒီခုနေထဲမှာပေါ့နော်ပြထားတဲ့ periodic table ပဲဖြစ်တယ်နော်ဒီ periodic table မှာဆိုလို့ရှိရင်အတီအောင်လေးတွေရပါတယ်လဲဆိုတော့ဒါကနံပါတ်တည်းနော်အပြာလေးတွေနဲ့ပြတာကကြတော့ material ဖြစ်ပြီးတော့အစိမ်းတွေနဲ့ကကြတော့ဒီက material white တွေဖြစ်တယ်ပေါ့နော်။အဲဒီဘက်မှာကတရားစာအစိမ်းလေးနဲ့ရေးပေးထားတယ်။ဇက်ကကြတော့ atomic number x က atomic number a က atomic mass or mass number ဒါကတော့အရှိကပေါ့နော်ဒီ chapter 3အစပိုင်းဒီမှာမျိုးသိပြီးသားပဲဖြစ်မှာပါတော့။ပြီးတော့ဒီ periodic table ကိုဘယ်သူကနော်စတင်တရှိရလဲဆိုတော့ device in 1869 เนาะ1869ခုနှစ်မှာစတင်ပြီးတော့ကျွမ်းဖန်တီးခဲ့တာပါတယ်။ဘယ်သူကဖန်တီးခဲ့ရလဲဆိုတော့ find the Russian chemist Dmitri Mendeleev เนาะ။ Russia ဓာတ်ရုပ်ပညာပညာရှင်ဖြစ်တဲ့ Dmitri Mendeleev ဆိုတဲ့ပုဂ္ဂိုလ်ကကျွမ်းခဲ့တာပါတယ်။နောက်တော့ based on the chemical and physical properties of 63 elements that had been discovered at the time. အဲဒီချိန်တုန်းကသူတို့က63မျိုးเนาะ elements 63မျိုးပဲခြောက်ပွေတွေ့ရှိသေးတာ။အဲ့တော့ဒီ63မျိုးပဲရှိသေးတဲ့ elements တွေရဲ့ chemical and physical properties တွေပေါ်မှာမူတည်ပြီးတော့မှသူကဒီ periodic table ကိုဒီထွင်ဖန်တီးခဲ့ရတာပါတဲ့။ဒါဆိုရင်ဒီပညာရှင်ကဘယ်လိုမျိုးလူဖြစ်လဲဆိုကြည့်ကြအောင်เนาะ။ဒီပညာရှင်ပေါ့เนาะ Russian chemist Dmitri Mendeleev ပေါ့။သူတို့ရောခြေတို့က periodic table ရဲ့နော် father လို့ခေါ်လို့ရတယ်ဒါဆိုလို့ရှိရင်သူတို့ခေတုံးမှာပေါ့နော် elements က63မျိုးပဲရှာတွေ့နေတာပေါ့ဒီ63မျိုးရဲ့ physical and chemical properties တွေပုံမှာမူတည်ပြီးတော့ပေါ့နော်တည်ထွင်ထားတဲ့ periodic table ကဘယ်လိုပုံစံလေးဖြစ်ပဲကြည့်ကြည့်အောင်ဒါကတော့န
ညာရှင်ပေါ့နော် Dmitri Mendeleev အဲ့ဒီစပြီးတော့ကြီးချွင်ခဲ့တယ်ပေါ့နော် periodic table ပေါ့နော်သူတို့ခင်တော့ပုံစံလေးပေါ့ဒီမှာဆိုလို့ရှိရင်ဒီပညာရှင်မတိုင်ခင်ပေါ့နော်အခြားရှေ့တော့ပညာရှင်တွေကရောဒီလိုမျိုးပေါ့နော်အာဒီလိုမျိုး table တွေပြုလို့ပိုအကျဉ်းချင်မရခဲ့ဘူးလားဆိုလို့ရှိရင်ပေါ့နော်သူတို့လည်းစူးစမ်းခဲ့ရတယ်ရှိတယ်ပေါ့နော်ဒါပေမဲ့အဲ့ဒီပေါ့နော်ဒီ Dmitri Mendeleev ဆိုတဲ့ပညာရှင်မတိုင်ခင်ပေါ့နော်အရှေ့ဘက်မှာတည်ထွင်ခဲ့တဲ့ table တွေကကြတော့သူတို့ကအများအောင်ပစ္စည်းတွေအားနည်းချက်တွေအများများတယ်ပေါ့နော်အဲ့ဒီကြောင့်မို့လို့တရားဝင်အသိပ္ပယခြင်းတွေမခံခဲ့ရဘူးပေါ့နော်ဒါပေမဲ့ဒီDimitri Mendeleev ဆိုရပညာရှင်ရွှေငယ် periodic table ကကြတော့အရှေ့ရဒီပင်းနဲ့ပါကွာလဲဆိုတော့ဒါကသူကဆိုလို့ရှိရင်ဒီ table ကိုပြုတ်လုခဲ့ပြီမြေ table ရဲ့ကြားထဲမှာပေါ့လေဒါကွက်လက်နေရာလေးတွေခြံထားပေးတယ်မြေ table မှာဆိုလည်းဖြူအောင်လေးနဲ့တွေ့ရတယ်ပေါ့နော်ဒီကွက်လက်နေရာလေးတွေမှာလှုပ်ခြံထားပေးရအောင်ဆိုတော့သူကဘယ်လိုပြောခဲ့လဲဆိုတော့ဒါဟောရဲ့ဒီတွေ့ခဲ့ရပေါ့နော် elements တွေအကုန်မဟုတ်သေးဘူးเนาะထပ်ထပ်တွေ့ရပါဘူးเนาะပြီးတော့ထပ်တွေ့ရတဲ့ elements တွေကလည်းဘယ် elements နဲ့ဘယ် elements ကြာမှာရှိနိုင်တယ်ပေါ့เนาะဆိုပြီးတော့အဲ့လိုမျိုးကျွတ်တဲ့ခံမှန်းပြီးတော့မှသူ့ table မှာဒီလိုပေါ့เนาะ quality လေးချန်ထားပေးရတယ်အဲ့တော့ဒီအချက်ကပေါ့เนาะသူ့ရဲ့ periodic table ကိုအဲ့လိုမျိုးအရှေ့ရပညာရှင်နဲ့ကွဲထွက်သွားစေတာပေါ့เนาะပြီးတော့ဒီဟာက63မျိုးရဲ့ physical and chemical properties တွေပေါ်မှာမူတည်ပြီးတော့ပြုလုပ်ခဲ့တာဖြစ်တဲ့ကြောင့်မို့လို့အခုခေတ်ပေါ့เนาะ118မျိုးကောင်ပေါ့เนาะ paper မှာမူတည်ထားရတယ်ပေါ့ပြီးတော့ဘယ်ပညာရှင်ကပြုလုပ်ထားရလဲဆိုတော့Henry Moseley ဆိုရဲဒီပညာရှင်ကပြုလုပ်ထားဖြစ်တယ်เนาะဆိုတော့ပထမဆုံးဘာကိုတွေ့ရှိခဲ့ရလဲဆိုတော့ provided atomic number atomic number ဆိုတာကိုသူကစပြီးရင်တော့တွေ့ရှိခဲ့ရအဲဒီကြောင့်မို့လို့ချေရို့ကိုသုံးနေတယ်ပေါ့เนาะ modern periodic table က elements တွေอ่ะဆိုလို့ရှိရင် atomic number နဲ့ရနေများရပေါ့เนาะဒီလိုကြီးလိုက်စီးထားဖြစ်တဲ့ကြောင့်မို့လို့ဒီပညာရှင်ကအခုခေတ်သုံးနေတယ် discovered modern periodic table ခုခေတ်သုံးနေ modern periodic table ကိုရှောင်ကိုတွေ့ရှိခဲ့ရဖြစ်တယ်เนาะဟုတ် Henry Moseley ပါတော့ဒီဟာကတော့ခုကစ်တုံးနေတဲ့ periodic table ပေါ့နော်ဂျီရိုတော့ကျွန်မဆိုလို့ရှိရင်ထောင်လိုက်တန်းလေးပဲနောက်ခုရှိလေးရှိကြည့်အောင်ဆက်ရှိခုရှိရနော်ထောင်လိုက်တန်းလေးဟုတ်ပြီဒါဆိုလို့ရှိရင်အလျားလိုက်ကတော့ဒီအောက်မှာကွဲထွက်နေတဲ့ LA ဆိုရဲပေါ့နော်အဲ့ဒီအတန်းလိုက်နဲ့ AC ဆိုရဲတန်းလိုက်ကိုထည့်ကြည့်အောင်နော်အပေါ်ဟာလေးပဲရှိရှိပါ periodic table ပေါ့နော်အလျားလိုက်မှာဆိုလို့ရှိရင်နော်ခုနှစ်ခုရှိရနော်မှာကြည့် 80 vertical columns နော်နော်အထောင်လိုက်က18တိုင်းရှိရဲ့ပြီးတော့7 horizontal rows เนาะအလျားလိုက်ကကြတော့ခုနှစ်ခုရှိပါတယ်ဒီ LA ဆိုရဲ platinum ဆိုရဲအတန်းလိုက်ပေါ့နော် LA ဆိုရဲ platinum series လေးရဲ့ AC ဆိုရဲ actinium series လေးရဲ့အကြတော့ဘယ်နာမှာလဲဆိုဒီ59 87เนาะ89နဲ့103ဆိုတဲ့နေရာမှာဝင်လာတို့ရရဲ့เนาะဒီနေရာနေဝင်လာအဲဒါကြောင့်မို့လို့ဒီနှစ်ခုကကြတော့တသက်ကြီးထိတ်ရှိဆံလို့เนาะသူတို့ဒီနေရာမှာဝင်သွားဖြစ်တယ်ဒါဆိုလို့ရှင် share တို့နောက်ထပ်ကကြတော့ vertical columns တွေကို share က groups လို့ခေါ်လို့ရပါသေးတယ်တဲ့နော် horizontal rows တွေကိုတော့ periods လို့ခေါ်လို့ရပါသေးတယ်တဲ့ဟုတ်ဒါဆို groups တွေ periods တွေအကြောင်းဆက်ပြီးလေ့လာရအောင်မာဆိုလို့ရှင်ရဲ့နောက်တစ်ချက်ကပထမအုပ်ဆုံးဟို elements အလုံး20ရဲ့ essential integer electronic structure လေးတို့ရေးပြထားနော် integer electronic structure ဟုတ်ပြီအဲ့တော့အပေါ်မှာပြထားတဲ့1 2ကိုဒီရောမခဏနေနဲ့ရေးထားပါဘောနော် 1 2ပြီးတော့ကြားထဲမှာအလလေးချသွားပြီးတော့3 4 5 6 7 and 0လို့ရေးထားရတာကြတော့ group number တွေဖြစ်တယ်เนาะ group number တွေအခုရှာဘာဖြစ်လို့2နဲ့3ရှာမှာအရင်ဟာနေတာလဲဘာဖြစ်လို့ကြော်ထားခဲ့တာလဲပေါ့เนาะဆိုတော့ share ကဒီ chart မှာရှိရဲ့10အတိုင်းပေါ့เนาะအတိုင်း10အတိုင်းပေါ့အဲ့10အတိုင်းမှာရှိနေတဲ့ elements တွေကရှာ share အလုံးကိုစုပြီးတော့ transition elements လို့ခေါ်လိုက်တာเนาะတို့မှာ group number ဆိုပြီးအဲ့လိုမျိုးတက်တော့ပဲねဒီ10အတိုင်းသလုံးမှာရှိနေတဲ့ elements တွေပါဒီအောက်မှာရှိနေတဲ့ elements တွေအကုန်လုံးကို share က transition elements လို့ခေါ်လိုက်တာเนาะပြန်လာဆိုလို့ရှင်ဒီဘက်ခြံက1 2 3 4ဆိုပြီးဒီဘက်ခြံကပေါ့နော်နံပါတ်စင်တက်တယ်လို့မျိုးရေးထားတာပေါ့နော်အဲအဲ့အားရကြတော့ share က period number တွေရေးထားပြီးတော့ number က9ခုရှိရပါတော့5 6 0ဆိုပြီးအောက်မှာရှိသေးတယ် share ကဒီအလုံး20ဒီဘက်ရေးပြပြီးတော့အောက်ပိုင်းနေဆက်ပြီးတော့မရှိရပါတော့ပြီးတော့ဒီဘက်ဒီပိုင်းဖြစ်ထားတာပေါ့နော် share ဟုတ်ပြန်လာဆိုလို့ရှင် share ရင်တော့ period number ဆိုတာကဘာဘာမှမူတည်ပြီးတော့ပေးထားတာလဲဆိုတော့ကြည့်ကြည့်အောင် period number ဆိုတာကလည်း number of orbits electron balance တွေရဲ့အရှိအတွက်ကိုဖော်ပြရပါတယ် of an atom of the element เนาะ residue မှာဆိုလို့ရှိရင် residue မှာရှိနေတဲ့ atom ရဲ့ပေါ့เนาะ electron balance အရှိအတွက်ကိုညွှန်ပြနေရပါတယ်เนาะဆက်ကြည့်ကြည့်အောင် period number 1เนาะဒီဘက်ကတန်းနံပါတ်စက်တက်တူရေးထားတာလေးတွေက period number တို့ share ပြောပေးမှာဆိုတော့ period number က period ဆိုတာကเนาะအလျားလိုက်ပြင်းနေပြည့်ကြောင်းလို့1ဆိုတာရဲ့ဘေးတိုင်းပေါ့เนาะသူအလျားလိုက်ကြည့်ကြည့်เนาะဆိုလို့ရှိရင် 1 ရဲ့ဘေးပါက1ရဲ့2ရဲ့ဆိုပြီးရှိအဲ့အရှိမမင်းတို့တင်ခဲ့ electron ပတ်လန်းတွေနော်အရှိမတင်ခဲ့တဲ့အသိဉာဏ်တွေကိုဘောနော့ဆွဲယူကြည့်ကြည့်ရအောင်ဒီမှာဆိုလို့ရှင်နော် 1 2ရှိရအဲ့တော့ electron ပတ်လန်းတစ်ခုစီပဲရှိရနော် electron ပတ်လန်းတစ်ခုစီပဲရှိရတဲ့ကြောင့်မို့လို့သူတို့က period number 1မှာရှိနေနော်ဆိုတော့ period number 2ကိုကြည့်ကြည့်ရအောင် 2.1
ရရချက်က integer electronic structure နဲ့ရေးပေးတာเนาะ 2.1 2.2 2.3 2.4 2.8 ရှိရပေါ့เนาะအဒီကောင်ဒီမှာဆိုလို့ရှင်လဲ electron pattern နှစ်ခုရှိရပေါ့เนาะ electron pattern အရေအတွက်က 2 အဲဒါကြောင့်မလို့သူတို့တွေက period နံပါတ် 2 မှာရှိနေတာ ဆို 3 မှာလည်းအလိုပဲ 2.8.1 2.8.2 2.8.3 စသဖြင့်ပေါ့နော် 2.8.8 ရှိတယ်အဲဒီကောင်လည်းပါဆိုလို့ရှင်လဲ electron pattern အရေအတွက်က 3 အဲဒါကြောင့်မို့သူတို့ကို period နံပါတ် 3 မှာတွေ့ရမှာဖြစ်တယ်အဲဒါ electron pattern 4 ခုရှိရတဲ့ကောင်တွေကိုလည်း share က period နံပါတ် 4 မှာတွေ့ရမှာဖြစ်တယ်အဲ့တော့အောက်မှာ share set ပြီးမှရေးထားရပေါ့နော် 5 6 7 ဆိုရပေါ့နော် period number တွေ မှာဆိုတော့ အဲ့လိုပဲပေါ့နော် သူတို့ကဒီလိုမျိုးကြည့်ကြည့်လိုက်မှာဆိုရင် electron pattern အရေအတွက်တွေက period number 5 ဆိုလဲ 9 ခုရှိနေတယ် ဒီလိုမျိုးရှိနေမှာဖြစ်တယ်။ အဲ့တော့ chair မှာကပါက period number ဆိုတာကကြတော့ เนาะ attempt တစ်ခုရဲ့ပေါ့နော်။ electron pattern အရေအတွက်ကိုဖော်ပြတာဖြစ်တယ်နော်။ ဒါဆို group number ကိုကြည့်ကြည့်အောင် group number ပါလဲဆိုတော့ number of valence electron နဲ့ of the elements နော်။ elements တစ်ခုရဲ့တဲ့ valence electron အရေအတွက်ကိုဖော်ပြတာပါ။ valence electron ဆိုတာမင်းတို့သိခဲ့တယ် outermost shell အပြင်ဆုံးမှာရှိနေတယ်ပေါ့နော်။ electron pattern မှာရှိနေတယ် electron အရေအတွက်ကိုတော့ chair တို့က เนาะ valence electron ကိုပါဖြစ်တယ် เนาะ အဲ့ဆိုလို့ရှင် chair ကြည့်ကြည့်မယ် เนาะ အဲ့ဆို group number မင်းတို့ chair ခုနပြောခဲ့ရယ် group number ကို chair တို့က yaw မှာ ခဏနေရှိတယ် လို့ เนาะ ဒီမှာ yaw မှာ ခဏ 1 လို့ရေးထားတာ up to date ကို up to date ကိုကြည့်မယ် เนาะ အဲ့တော့ group number 1 out of the mass 1 2.1 2.8.1 2.8.8.1 သူတို့အားလုံးမှာ 2 နဲ့ချက်ကနောက်ဆုံးမှာ 1 ဆိုတာလေးနဲ့ဆုံးသက်တယ်။ အဲ့ 1 ဆိုတာလေးနဲ့ဆုံးသက်တာဘာလဲဆိုတော့ outermost shell เนาะအပြင်ဘက်ဆုံးမှာရှိနေတဲ့ shell တွေပါဆိုလို့ရှိရင် เนาะ electron တစ်လုံးစီပဲဝင်တယ်။ အဲ့တော့အပြင်ဘက်ဆုံး shell မှာရှိနေတဲ့ electron တွေ shell က valence electron လို့ခေါ်ပြတဲ့ကြောင့်မို့လို့ valence electron အရေအတွက် 1 ဆိုပြီးတော့ เนาะ တစ်လုံးစီရှိနေချင်တယ်ပေါ့။ အဲ့ကြောင့်မို့လို့ valence electron အရေအတွက် 1 ဖြစ်ကြတဲ့ကြောင့်မို့လို့ ဒီကောင်လေးကိုကကြ shell က group number 1 ရဲ့အောက်မှာရှိနေတယ်။ group number 2 မှာလည်းအဲ့လိုပဲเนาะနောက်ဆုံးမှာ 2 တွေနဲ့အဆုံးသက်တဲ့ကြောင့်မို့လို့ เนาะ အပြင်ဘက်ဆုံး share ပါက electron နှလုံးရှိရဲ့ valence electron ရဲ့ 2 အဲ့တဲ့ကြောင့်မို့လို့ group number 2 3 group number 3 4 5 6 7 နဲ့ 8 လို့ပဲเนาะ အဲ့ဒီမှာ menu တစ်ချက် 3 ထားပါက group number 8 လို့မပေးပါဘူးเนาะ 7 ပြီးတော့ 0 လို့ပေးထားတယ်ဘာဖြစ်လို့ 0 ဖြစ်သွားလဲဆိုတော့ကြည့်ကြည့်အောင်ဒါဆိုရင် 0 group number 0 ရဲ့ outer term ဆို 2 ဆိုပြီးရှိရဟုတ်ပြီ 2 2 ဆိုလို့ရှိရင်ဘာလဲဆိုတော့ ဒါက electron pattern ပထမဆုံး electron pattern တစ်ခုမှာသူ့မှာဆိုလို့ရှိရင် electron pattern အရေအတွက်ကတစ်ခုပဲရှိရလေเนาะ အဲ့တော့ ပထမဆုံး electron pattern အရေအတွက် electron pattern မှာက electron အရေအတွက်က 2 ရှိရเนาะ ပထမဆုံး electron pattern မှာအများဆုံးဝင်နိုင်တဲ့ electron number ကလည်း 2 ပဲအဲ့ဒါကြောင့်မလို့ သူ့မှာက သူ့ pattern မှာက electron ကလုံးဝပြည့်သွားပြီเนาะ နောက်တစ်ထပ်ဝင်လို့မရတော့ဘူး နောက်တစ်ထပ်ဝင်လို့ရတဲ့ electron အရေအတွက်က 0 เนาะ လုံးဝထပ်ဝင်လို့မရတော့ဘူး 0 အဲ့ဒါကြောင့်မလို့ chain ကနော် group number 0 လို့ပေးထားတယ်။ဒါဆို तू အကိုကြည့်မှာဆိုတော့ 2.8 2.8 ဆိုတော့ electron balance နှစ်ခုရှိတယ်။ ဒုတိယ electron balance မှာဆို share တော့ electron အများဆုံးက 8 လုံးဝင်နေတယ်။ အဲ့တော့ तू မှာက 8 ဖြစ်နေပြီနော် 8 လုံးဖြစ်နေပြီ။ အဲ့ကြောင့်မို့လို့ အပြင်ကနေ ပြီးတော့ အခြား electron ဝင်လို့မရတော့ဘူး။ ထပ်ပြီးတော့ ဝင်လို့ရတဲ့ electron ရေတော့က 0 အဲ့ကြောင့်မို့ share တော့ group number 0 မှာထားထားတာ။ 2.8.8 လည်းအဲ့လိုပဲနော်။ အဲ့တော့ 8 ဆိုပြီးတော့ 8 လုံးပြည့်နေပြီဖြစ်တဲ့ကြောင့်မို့လို့ အပြင်ကနေ ထပ်ဝင်လို့မရတော့ဘူး။ အဲ့ကြောင့်မို့ share တော့ group number 0 ဟုတ်ပြီနော်။ group number က period number ဆိုတာကကြတော့ electron pattern အရေအတွက် เนาะ group number ဆိုတာကကြတော့ valence electron ရဲ့အရေအတွက်ကိုဖော်ပြနေတာဖြစ်တယ်เนาะ ဟုတ်ပြီဒါဆိုလို့ရင်ဆက်ကြည့်အောင် เนาะ group number 1 ပေါ့เนาะဒါ group number 1 မှာရှိနေတဲ့ elements တွေပေါ့ ဆိုတော့ group number 1 မှာရှိနေတဲ့ elements တွေ ပါဆိုလို့ရှင် share ကနောက် တစ်မျိုး ခေါ်လို့ရသေးတယ် เนาะ group 1 elements တွေက elements တွေရဲ့ except hydrogen hydrogen ကလွဲလို့တဲ့ argon ခေါ်ပါတယ် D alkalimetics group number 1 မှာရှိနေတယ်တဲ့ เนาะ electron elements တွေပေါ့เนาะ hydrogen ရလွဲတဲ့ elements တွေကို share တော့က alkalimetics လို့ခေါ်လို့ရပါတယ်တဲ့ ဘာဖြစ်လို့ hydrogen မပါလဲဒီ share လို့ဆိုတော့ကြာတယ် ဒီမှာ သူ့ရဲ့ နာမည်က alkalimetic metal လို့ပြောရအောင် share အရှိမှာ ပြောခဲ့တယ် ဒီဘက်က ပုံလေးကြည့်မယ်ဆိုရင် hydrogen က non metal ဖြစ်နေတာ အဲ့ပုံလေးထဲမှာပြထားရဲပေါ့နော် periodic table မှာဆိုရှင် အနီရောင်လေးနဲ့ပြထားတာ name တယ်လို့ teacher ပြောခဲ့တယ်အဲ့ဒါကြောင့်မို့လို့ เนาะ hydrogen ကအနီရောင်လေးနဲ့ပြထားတယ် name တယ် name တယ်ပြတဲ့ကြောင့်မို့လို့ तू က metal မဟုတ်ဘူး အဲ့ဒါကြောင့်မို့လို့ तू က alkali metal ထဲမှာမပါဘူး เนาะ အဲ့တော့ group 1 elements တွေ hydrogen ကလွဲလို့ เนาะ group 1 elements တွေကို share လို့က alkali metal လို့ခေါ်တယ် အဲ့ရပါလဲဆိုရင် lithium sodium potassium rubidium calcium နဲ့ francium เนาะ ပြရတော့ရှင် group 2 elements တွေရောဘယ်လိုခေါ်မလဲဆိုတော့ group 2 elements တွေကိုတော့အာကိုခေါ်ပါတယ် the alkaline earth metals alkaline earth metals လို့ခေါ်တယ်သူတွေဘာဖြစ်မလဲဆိုတော့ beryllium magnesium calcium strontium barium နဲ့ radium တို့ဖြစ်ကြတယ်နော်ပြီးတော့ group 1နဲ့ group 2မှာကဒီလိုမျိုးနာမည်အသီးသီးရှိပြီမဲ့ group 3 4 5 6အဲ့ဒီအပိုင်းမှာမရှိဘူးသူတို့မှာနာမ
မဲတိချားသတ်မှတ်ထားရေးမရှိဘူးပေါ့နော်အဲ့တော့ group 7မှာရှိတယ် group 7ကိုကြာဘယ်လိုမျိုးခေါ်မလဲဆိုတော့အဲ့ group 7 elements တွေကိုတော့အာကိုခေါ်ကြပါတယ်တဲ့ halogens ကိုခေါ်ကြပါတယ်တဲ့နော် halogens တွေဘာဖြစ်မလဲဆိုတော့ fluorine chlorine bromine iodine asdidine နော် tennessine ဆိုပြီးတော့ဒီ elements 6မျိုးကိုတော့ chair က halogens လို့ခေါ်ပါတယ်ဒါဆို group 0ကိုဘယ်လိုခေါ်မလဲဆိုတော့ group 0 elements တွေကိုတော့အာကိုခေါ်ပါတယ် the noble gases or inert gases လို့ခေါ်ပါတယ်ဒီမှာ inert gases ဆိုတာဘာပြောရလဲဆိုတော့ inert ဆိုတာက unreactive ဆိုတဲ့အဓိပ္ပာယ်နော် unreactive ဆိုတာကထပ်ပြီးဓာတ်ပြုလို့မရတာဘာဖြစ်လို့ဓာတ်ပြုလို့မရလဲဆိုတော့တို့ကျွန်တော်ချေခုနပြောခဲ့လေအပြင်မှာဆုံးရှယ်ရမှာဆိုလို့ရှိရင်တို့က electron တွေကပြည့်နေပြီရေအတွက်ပြည့်နေပြီလိုအပ်တဲ့အရေအတွက်ပြည့်နေပြီထပ်ပြီးတော့အပြင်ကနေဝင်လို့မရတော့အဲ့တော့တို့ကအခြားတစ်ခုနဲ့ဓာတ်ပြုလို့မရတော့ဘူးအဲဒါကြောင့်မို့လို့ပေါ့နော်တို့က inert and reactive ပေါ့နော်အဲတော့ဓာတ်မပြုတော့တဲ့ gas တွေဖြစ်တယ်နော်တို့ရပါလဲဆိုတော့ helium neon argon krypton xenon radon နဲ့ organism တို့ဖြစ်ကြတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်နောက်ပြီးဆက်ပြီးတော့ရှင်းပြချင်တာကဘာလဲဆိုတော့နော် SPTF လို့မင်းတို့အရှိမလေ့လာခဲ့တဲ့ sub share တွေနဲ့ပေါ့နော်ဒီ group alike တွေဘယ်လိုမျိုးဆက်ဆက်လဲဆိုတော့ပြပြမယ်နော်အဲ S block elements မှာဆိုလို့ရှိရင် chiral group 1နဲ့2မှာရှိနေ elements တွေကို S block elements လို့ chiral ခေါ်လို့ရတယ်ပြီနော် P block elements ကကြာဘာဖြစ်လဲဆိုရင် group 3 4 5 6 7နဲ့0နော် 3 4 5 6 7နဲ့0မှာရှိနေ elements တွေကို chiral က P block elements လို့ခေါ်လို့ရပြီးတော့ D block elements တွေကကြာဘာလဲဆိုတော့ transition elements တွေခုနပြောခဲ့ group 2နဲ့ group 3မှာကြာမှာရှိနေ elements တွေက transition elements တွေเนาะအဲ့ elements တွေကို chiral က D block elements လို့ခေါ်လို့ရတယ် F block elements တွေကဘာဖြစ်မလဲဆိုရင် inner transition elements transition elements မှာဟိုအတွင်းထဲမှာရှိနေတယ်ပေါ့เนาะ elements တွေကို chiral က inner transition elements လို့ခေါ်တာဟုတ်เนาะ inner transition elements တွေကို chiral က F block elements လို့ခေါ်တယ်ပြီးတော့ inner transition elements ကိုနောက်တစ်မျိုးခေါ်လို့ရတယ်ဘာလဲဆိုတော့နောက်မှာစိုက်ထားတဲ့ or rare earth elements ကဘာပေါ်မှာရှာရှာပတ်တွေ့ရတဲ့ elements တွေဖြစ်တယ်ပေါ့နော်ဒီလိုကိုမှာရှာပတ်တွေ့ရတဲ့ elements တွေလို့လည်းခေါ်လို့ရပါသေးတယ်တဲ့ဒါဆိုလို့ရှိရင်ဒီလိုမျိုး group 1 2က s block element ဖြစ်ပါတယ်ပေါ့နော်ဒါမျိုးတွေကိုကြက်ရမှာလားတချေဘာဖြစ်လို့ဟိုဘာဖြစ်လို့ဒီလိုမျိုးတွေခေါ်ရလဲပေါ့နော်ဆိုတော့ share ဆက်လေ့လာကြည့်အောင်နော်ကြက်စရာမလိုပါဘူးမှာဆိုတချေအပေါ်ပိုင်းမှာရေးပြထားတာကcomplete electronic structure လေးတွေရေးပေးထားပါတော့ဒီမှာ main note တွေအတိုင်းရောမကဏ္ဍနဲ့ရေးထားတာတွေက group number တွေဖြစ်ပြီးတော့နံပါတ်စင်လုံးမျိုးလေး1 2 3 4 5ရေးထားတာတွေက period number ရှိရယ်အပြီး period ကတော့6နဲ့7ရှိသေးတယ်ဒါပေမဲ့ဒီချက်ဒီမှာပဲဒီပိုင်းဖြတ်ထားတာเนาะအဲဒီမှာဆိုလို့ရှိရင် complete electronic structure တွေရေးပြထားတာပေါ့နော်ဒီအမှာကတော့ဒါ periodic တွေပဲเนาะအရှင်းမတစ်ချက်ပြောထားတဲ့ဟာပဲအဲ့တော့ share လို့ရှိရဟာပြန်ကြည့်ရမယ်ဆိုရင် group 1နဲ့2ကို share ကို s block elements လို့ခေါ်တာဖြစ်တယ်ဆိုတော့ဘာဖြစ်လို့ s block elements လို့ခေါ်ရလဲကြည့်ကြည့်ရအောင်เนาะ group 1အောက်က elements တွေကြည့်ကြည့်မယ်ဆိုရင် 1s1 2s1 3s1 4s1 5s1 လို့ရေးထားတယ်เนาะ group 2မှာဆိုလို့ရှိရင်ကြည့်ကြည့်မယ်ဆို 2s2 3s2 4s2 5s2 ဒါတွေအလုံးမှာဘာတွေတူညီနေလဲဆိုတော့တို့တွေကเนาะ electron တွေက s sub share ဆိုရဲเนาะ sub share လေးမှာတို့ကဖြည့်ထားကြတာเนาะအဲ့တော့ s sub share မှာဖြည့်ထားတာဖြစ်တဲ့အကြောင်းမို့လို့ခြေတို့က group 1နဲ့ group 2 elements တွေကိုတော့ s block elements လို့ခေါ်မယ်ဟုတ်ပြီဒါဆိုလို့ရှိရင် group 3 4 5 6 7နဲ့0ကိုခြေတို့က p block elements လို့ခေါ်ပြီးတော့ဒါကြောင့်မို့လို့ခြေတို့တပ်ပြန်ကြည့်ကြည့်အောင်เนาะ group 3 4 5 6 7မှာကြည့်ကြည့်မယ်ဆိုတော့တွေက 2s2 2p1 เนาะ 3s2 3p1 4s2 4p1 5s2 5p1 လို့တွေ့ရမယ် group 3မှာဆိုတော့အဲ့တော့သူကနောက်ဆုံးမှာကြည့်ကြည့်ရင် p ဆိုတဲ့ sub share တွေမှာ electron တွေဖြည့်ထားเนาะနောက်ဆုံးမှာ electron တွေက p sub share မှာဖြည့်ထားတာဟုတ်ပြီ group 4မှာကြည့်ရင်လည်းလိုပဲ 2s2 2p2 เนาะနောက်ဆုံးမှာ p လေးနဲ့ p ဆိုတဲ့ sub share မှာ electron တွေဖြည့်ထားတွေ့ရအဲ့ဒီဆိုတော့ရှင် group 0ဒီချက်တော့ကြည့်ကြည့်အောင် group 0မှာဆိုဒီချက်ဒီမှာအောက်ကဒီ 1s2 ဆိုတာကြော်သွားပြီးတော့ y ထားတဲ့ချက် y ထားတဲ့ဟာလေးကြော်သွားပြီးတော့အောက်ကဟာလေးဆက်ကြည့်မယ်ဆိုတော့ p မှာအဆုံးသတ်ထားတွေ့ရမှာเนาะ p sub share လေးမှာ electron ဆုံး electron ဝင်ထားဆိုတော့ဒါအဆင်ပြေဒါဆိုအပေါ်မှာတွေ့ရတဲ့ချက်ခုန y ထားတဲ့ 1s2 ကိုရောဘာဖြစ်လို့ p block elements လို့ခေါ်တာလဲเนาะ s block element s block element မဟုတ်ဘူးလားဗောနော် s နဲ့ဆုံးတာဆိုတော့ဟုတ်တယ်เนาะဒီ 1s2 ဆိုတဲ့ကောင်ကကြတော့ chair p block element မဟုတ်ဘူးသူက group 0ကိုရောက်နေတာကသူ့ရဲ့အခြားဗောနော် characteristic တွေကြောင့်ရောက်နေတာเนาะဒီလိုမျိုးကြည့်မယ်ဆိုလို့ရှင်တော့သူက s block element ဖြစ်တယ်เนาะဒါဆိုလို့ရှင်ဒီ helium ဗောနော်ဒီနေရာ helium တယ်ဟော helium ကလွယ်လို့ဗောနော်ကျန်တဲ့ group 3 4 5 6 7 နဲ့0 elements တွေကတော့ chair ကိုเนาะ p block elements လို့ခေါ်ရပေါ့ဒါဆိုလို့ရှိရင်နောက်ပိုင်းရှင်းသွားပြီเนาะ transition element ကချစ်ခုနပြောခဲ့တဲ့အတိုင်းပဲ group 2နဲ့3ရှားမှာရှိတဲ့ elements တွေဆိုတော့ဒီအောက်က periodic table မှာကြည့်မယ်ဆိုဒီမှာ sc ကနေစလို့เนาะဒီအတန်းနေအကုန်ပါပြီးတော့မှဒီမှာ
CN မှာစုံးနေပါတော့ဂျိုင်းမှာရှိတဲ့ elements တွေရှိတော့ transition elements လို့ခေါ်တာဟုတ်ဘာဒီ transition elements တွေကိုရှိတော့ D block elements လို့ခေါ်တယ်ဘာဖြစ်လို့လဲဆိုတော့သူတို့ကိုလည်းအဲ့လိုပဲမြို့အရှိမှာလည်းတချို့သော transition elements တွေ complete electronic structure ကိုရေးပို့မှာပါเนาะအခုဒီ complete electronic structure ကိုပြန်ကြည့်ကြည့်မယ်ဆိုလို့ရှိရင် D section မှာနောက်ဆုံး electron တွေဖြည့်ထားတွေ့ရလိမ့်မယ်เนาะအဲ့ကြောင့်မို့သူတို့ကို D block elements လို့ခေါ်တယ်အဲ့လိုပဲ inner transition elements တွေမှာလည်းအဲ့လိုပဲเนาะ inner transition elements တွေက F သူတို့ကို complete electronic structure ကိုရေးမယ်ဆိုလို့ရှိရင် F section မှာနောက်ဆုံး electron ဖြည့်ထားတယ်เนาะအဲ့အဲ့မှာ inner transition element တွေကဘာတွေလဲတစ်ချက်ရေးဆိုလို့ရှိရင်ဒီမှာရခုနပြောခဲ့ LA နဲ့ ACCV เนาะ LA ဆိုလက်ထဏနဲ့ AC ဆိုရဲ actinium series เนาะ ACV ကတစ်ချက်ခုနပြောခဲ့တဲ့ဒီ transition ရဲ့မှာဟို transition elements လေးတွေရဲ့မှာเนาะဒီကြားအတွင်းထဲမှာဗောနော်သူအတွင်းထဲမှာရှိနေပြောကြအောင်လို့သူတို့ကတော့ inner transition elements လို့ခေါ်တာเนาะအဲ့ inner transition elements လေးတွေကလည်းเนาะ complete electronic structure ရေးကြည့်မယ်ဆိုလို့ရှိရင် F section မှာစုံးနေရပြောကြအောင်လို့သူတို့ကတော့ F block elements လို့ share ရခေါ်တာဖြစ်တယ်เนาะဒါဆိုလို့ solution share ဒီနေ့ဘာလေးလာခဲ့လဲဆိုလို့ရှိရင်เนาะ periodic table ရဲ့တပိုင်းကြောင့်ပေါ့เนาะ periodic table ကိုဘယ်သူကတည်ထွင်ခဲ့တာလဲဘယ်လိုမျိုးဆက်ဆက်ပြောင်းလဲမှုတွေရှိခဲ့တာလဲပေါ့เนาะဒါမျိုးတွေသိမယ်ပြီးလို့ရှိရင်เนาะ group တွေကဘယ်လိုမျိုးတွေကို group လို့ခေါ်တာလဲဘယ်လိုမျိုးတွေကို period လို့ခေါ်တာလဲ group ဘယ်နှစ်ခုရှိတာလဲ period ဘယ်နှစ်ခုရှိတာလဲเนาะ group 2လဲဆိုလို့ရှိရင်ဘယ်လိုမျိုးကုန်သတ္တရရှိလို့တူတာလဲပေါ့เนาะဒါမျိုးတွေရှိမယ်ဟုတ်ပြီလို့ရှိရင်เนาะ SPDF နဲ့ several group alike လို့ခေါ်တာလဲဒါမျိုးတွေသိခဲ့တယ်เนาะဟုတ်ပြီဒါမျိုးတွေသိပြီဆိုတော့ share တော့เนาะဒီကုန်လေးနည်းနည်းဖြည့်ကြည့်ကြည့်review question review question ကကြာချေလို့အဲ့ page number 33လေးဟိုပုံနှိပ်က page number 33က review question နဲ့ဆင်တူပါရနော် share တခုနှစ်ခုလောက်ပဲထည့်ထည့်ထားတာပါဒီမှာအောင်စာကြောင်းလေးဖတ်ကြည့်အောင်နော် you are given the following elements အောက်က elements တွေကိုမင်းတို့ပေးထားတယ် a to g represent unknown elements နော်အမည်မသိရတဲ့ elements တွေပါတယ် a to g ကဒီမှာသူက a နဲ့ g ရှိ elements ခုနှစ်လုံးပေးထားတယ် a ရရှိမှာရှိတဲ့10တို့ b ရရှိမှာရှိတဲ့70တို့ဒါလေးတွေကကြာတော့ဒီကဏ္ဍလေးတွေကကြာတော့ drop it number တွေကိုပြောရတာเนาะဘယ်လိုဆိုလို့ရှိရင်နံပါတ် a ကို share လို့ဖတ်ကြည့်အောင်เนาะမေးကော write down the complete electronic structure and integer electronic structures of these element เนาะဒီမှာပေးထားတဲ့ elements တွေရဲ့ complete electronic structure နဲ့ integer electronic structure လေးတွေခြာရေးပါတယ်ဒါလည်း share လို့ 3.2 မှာတင်ထားခဲ့ပါတယ်เนาะဒါတွေကမင်းတို့လွယ်ကူရေးတတ်ပါပါเนาะပြီးတော့ b ကကြာ express the valence of each element เนาะဒီ element တစ်ခုချင်းစီ valence ကိုလည်းရေးပြပါအောင်။ဒါလည်း 3.2 မှာသင်ပြီးခဲ့ပြီ။ valence ဆိုတာကကြတော့ valence electron အရေးအတွက်ကိုယူထားတာဒါပေမဲ့တစ်ခုတတိထားမှာက valence electron အရေးအတွက်က၄နဲ့ညီနေတာမဟုတ်လို့ရှိရင်၄ထပ်ငယ်တယ်ဆိုလို့ရှိရင်တော့နော်အဲ့ဒီအရေးအတွက်ကိုတိုက်ရိုက်ယူလို့ရပါပဲ။၄ထပ်ကြီးနေဆိုတော့ share ကခဏ၈ကနေပြီးတော့မှာနော်နှုတ်ပေးရမှာပေါ့နော်။အဲရလာတဲ့အရေးအတွက်ကိုမှ share က valence အနေနဲ့ယူတာပေါ့နော်။ဒါလည်း 3.2 မှာသင်ပြီးသွားခဲ့ပါပြီနော်။ဟုတ်ပြီလားဆိုလို့ရှိရင်နံပါတ် C ကဘာလဲဆိုလို့ရှိရင် which elements are egalimetres เนาะ egalimetres တွေကဘာတွေဖြစ်လဲတဲ့မင်းတို့သိရဲ့ egalimetres ကဘယ် group မှာရှိရလဲ group 1เนาะဟုတ်ပြီနော် group 1မှာက egalimetres တွေရှိရဟုတ်ပြီအဲ့ဆိုလို့ရှိရင် egalimetres တွေကို share လိုက်ရမယ်ဆိုလို့ရှိရင်တို့ကအပြင်ဘက်ဆုံး share မှာelection တစ်လုံးစီရှိရကောင်းပြီဖြစ်ရမယ်ဟုတ်ပြီဒါဆိုရင် share ကအပေါ်မှာရေးထားခဲ့တဲ့ integer electronic structure တွေကိုသွားပြန်ကြည့်ပါเนาะသွားပြန်ကြည့်ပြီးတော့ပြန်မဆုံး share မှာပေါ့เนาะ1ဆိုပြီးတော့ပေါ့เนาะ electron တစ်လုံးစီပဲရှိနေပဲဆိုလို့ရှိရင်အဲ့ဒီကောင်ကြီးက egalimetres တွေဖြစ်ပါတယ်เนาะဟုတ်ပြီအဲ့ဒီထဲမှာ hydrogen မပါဘူးเนาะဟုတ်ပြီနံပါတ် D မှာဆိုလို့ရှိရင် which elements တွေက are noble gases noble gases တွေဖြစ်မလဲတဲ့အဲ noble gases ဆိုတာက group ဘယ်လောက်မှရှိရလဲ group 0မှာရှိရเนาะ group 0မှာရှိရပြီးတော့တို့ရဲ့ထူးခြားချက်ကဘာလဲဆိုလို့ရှိရင်တို့ကလိုအပ်သလောက်တို့ electron share တွေမှာပေါ့เนาะလိုအပ်သလောက် electron တွေပြည့်နေပြီးအခြား electron တွေထပ်ဝင်လို့မရတော့ဘူးဆိုတဲ့အခြေအနေမှာရှိနေကြတဲ့အကောင်တွေဖြစ်တယ်เนาะ noble gases တွေအဲ့တော့အဲ့လိုမျိုးcriteria ဘယ်ဘယ်သူတွေမှာရှိလဲဆိုတာကိုအပေါ်က integer electronic structure မှာသွားပြန်ကြည့်ကြည့်လိုက်เนาะအဲမှာလိုအပ်သလောက်ပေါ့เนาะပထမအကယ်၍ပထမ share မှာဆိုလို့ရှိရင် electron နှလုံးရှိနေကောင်ဖြစ်လာတာမဟုတ်လို့ရှိရင်ပေါ့เนาะအဲဒုတိယ electron share မှာဆိုလို့ရှိရင်လည်းပေါ့နော်ရှစ်လုံးဆိုပြီးတော့ပေါ့နော်အဲ့လိုပြည့်နေကောင်ရှိလာတာမျိုးတွေသွားပြန်ကြည့်လိုက်ပေါ့နော် integer electronic structure မှာဟုတ်ပြီအဲ့ဆိုနံပါတ် A နံပါတ် A ရပါလဲဆိုလို့ရှိရင် which elements are halogens တဲ့ halogens တွေကတော့ဘာတွေဖြစ်ပဲ halogens ကကြတော့ group 7မှာရှိရအဲ့တော့เนาะအပေါ် integer electronic structure မှာသွားပြန်ကြည့်လို့ရတယ်เนาะเนาะအပြင်ဘက်ဆုံး share မှာ share တော့ electron 9လုံးစီရှိနေကြရဲဆိုရင်တော့အဲ့ကောင်တွေက halogens တွေဖြစ်တယ်เนาะအဲ့ဒါဆိုလို့ရှိရင်နံပါတ် F ကဘာလဲဆိုလို့ရှိရင် which elements တွေက are S block elements S block elements တွေဖြစ်ကြတယ်ဘယ် elements တွေက S block elements တွေဖြစ်လဲဆိုတော့ share က
ခုနလေးတင်ပြောထားခဲ့နော် s block element ဆိုတာက group 1နဲ့2မှာနော် group 1နဲ့2မှာအဲ့တော့ share complete electron structure မှာတော့ပြန်ကြည့်ကြည့်လဲရတယ်နော်နောက်ဆုံး electron တွေက exception မှာဝင်နေရဆိုရင်ဒါက s block element ဖြစ်တယ်ဒါမှမဟုတ် integer electron structure မှာတော့ပြန်ကြည့်လဲရတယ်နော်အပြင်ဘက်ဆို share မှာ electron တစ်လုံးစီဒါဒါမှမဟုတ်နှလုံးစီရှိနေဆိုရင်ဒါတွေက s block elements တွေနော်ก็3.2 ဆိုပေါ့ဆိုရဲပေါ့เนาะအဟိုရှိပိုင်းကသင်္ကန်းစာနဲ့ဒီနေ့ရှင်းတဲ့ 3.3 သင်္ကန်းစာကိုကျင့်ကြမယ်ဆိုလို့ရှိရင်ဒီ review question မှာပါတယ်မိကုံးလေးတွေကလွယ်လွယ်ကူကူပဲဖြစ်ပါမှာเนาะပြောဒီနေ့သင်္ကန်းစာကနေပြီးတော့မှเนาะဒီ periodic table အကြောင်းကိုအများကြီးသိသွားပြီးပြီးတော့ဒီ periodic table ရဲ့ပေါ့เนาะဒီ chemistry ဘာသာရပ်မှာရေးပါနေတာတွေကိုလည်းသိသွားပြီးဆိုရဲရမို့လို့ချေက channel တူတူ like ပြီးတော့လေ့လာပြီးရအောင်လို့မင်းတို့ကိုကျေးဇူးတင်ပါတယ်เนาะ